mosi sa the lu lo ho ti de bo no mosi sa mo the ya thwet la de chao so ya lo ti de da mae mosi sa be lou kwet ga thwet la de chao le de long le so ra o hok ke a lo mae mingla ba khmyar dkp myanmar jay facebook page ne youtube channel ma pyan le chu so lai ba de tron channel le ko subscribe ma lou de bu so le lait bi thai bo taung so pya se tron facebook page ko le like and follow le nait bi thap bo thamma taung so pya se ok tron di ne wo mya page ne chao le ya mosi sa chao le bo no mosi sa ko tron pyan pyo ma so yin mosi sa ye thwet shi mu pon san mosi sa ye ti shi mu pon san de ga tron lo a di lo myo te te le bo no da the te ya yi le shi de da the thap te ya yi le shi de tron lo kg 2 kg 3 kg 4 kg 5 kg 10 kg kg 20 30 40 50 kg 100 lao thi a myin song thwet de lo tron lo pyo le ya de mosi sa ma la tron lo a yee chao shi de da ma a yan sha de mosi sa a ta de pyan ji ma so au cha wa ni bi tron lo boli phan da man da thi thwet de ho tron lo myin ya de bo no naw tha le a mya yi shi de mosi sa ma okay a so di chao de long bo ma tron lo tche lao ji me tui ye weight ko pyan ji de chain ma weight ka tron lo 30 da lao do shi de khmyar 30 da lao thi tron lo myin si de ma myin ya lo ya de yan le de ko pyan ji de chain ma yan le ya di na le ma 3 time mi ma thin ne lak klin le di lo myo pwa lite chain ma ho sha ta ta le bo no tron lo spa klin ko taw de chain ma tin sa do lo myo sha ta ta le a ya ta a lo myo bo no ဟိုဒီနားလေးမှာရမ်းလေးရရမ်းကောင်းတယ်ဒါပေမဲ့ကျွန်တော်ဗီဒီယိုဖိုင်လေးမှာအများအပြားကျွန်တော်ကရမ်းလေးအကြောင်းကိုကျွန်တော်သိပ်မပြောဘူးဗီဒီယိုဖိုင်ရဲ့အဓိကရည်ရွယ်ချက်ကကျွန်တော်ဈေးကွက်တစ်ခုကိုအဓိကထားပြီးတော့မျှဝေပေးတယ်အဲကျွန်တော်လှုပ်ချက်တွေကိုအဓိကထားပြီးတော့မျှဝေပေးတယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုဖိုင်လေးမှာကျွန်တော်ရမ်းလေးနဲ့ပတ်သက်ပြီးတော့ကြောက်အသားလေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးမျှဝေပြရစေ Okay အားလေးတွေမမျှဝေခင်ဒီမော်စီစာဟာလက်တဆုပ်စာလေးပါပဲဖြစ်အထိုင်လေးကလည်းတော်တော်ကောင်းတဲ့အထဲမှာပါတယ်အနာလေးရောနည်းနည်းလေးကိုကျွန်တော်မြင်ရမယ်ထင်တယ်အလုတ်ချက်တွေပြန်ကြည့်တဲ့အချိန်မှာဒီနားလေးရောမော်ထဲကတဲ့နေပြီးရောဝယ်ကတဲ့နေပြီးရောနည်းနည်းလှုပ်ထားလေးထင်တယ်ပေါ့နော်ဆိုပြားချက်တွေပြန်ကြည့်တဲ့အခါပြားချက်ကနဲတော့နဲတယ်ဒီနားလေးမှာလည်းနဲတယ် Okay ဒီနေရာမှာဒီကြောက်လေးကိုကျွန်တော်သဘောကျတဲ့အဓိကအချက်ကဒီနားလေးပဲမီထိုးလဲဂုံတို့လိုမျိုးအဓိကအားသာချက်ကကျွန်တော်ဒီမှာပန်းဆက်လေးတွေသတိထားမိမယ်ထင်တယ်။ရှင်းပန်းဆိုတဲ့ပုံစံမျိုးလေးကျွန်တော်သတိထားမိမယ်ထင်တယ်။ရှင်းအောင်ပါရှင်းပန်းဒီကြောက်တလုံးပေါ်မှာအားသာချက်ကဒီရှင်းပန်းလေးတွေကတော်တော်လေးကိုစကားပြောသွားတယ်။ဒီကြောက်တလုံးကိုကျွန်တော်ဈေးကွက်ထဲမှာပြန်တင်တဲ့အချိန်မှာဈေးကောင်းကောင်းရောက်အောင်ကူညီပေးနိုင်တာကဒီရှင်းပန်းလေးတွေလို့ကျွန်တော်အဓိကအားသာချက်အနေနဲ့ပြောပြီးတော့ရောင်းလို့ရတဲ့အပြင်ကျွန်တော်ပြချက်ကလည်းဘာဖြစ်ဖြစ်ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ရှင်းမလားတော့မသိဘူးကျွန်တော်ဖုန်းကလည်းတိတ်မကောင်းတဲ့အခါဒီနောက်လေးမှလည်းနည်းနည်းလေးပါတယ်နော်ဒီမှဆိုရင်တစ်ဆက်ကလေးဒါလေးကကြတော့ရှင်းတွေကိုခောက်ထုတ်ထားတယ်ခင်ဗျသတိထားမိမှတည်းဒီနေရာလေးလေဒီနေရာလေးရှင်းကိုသူခောက်ထုတ်ပလိုက်တယ်ဟိုဒီမှရှင်းပန်းအပေါ်ရန်လက္ခဏာအောက်ကိုစိုက်နေတဲ့ဓာမီထောက်တဲ့ချိန်မှာအောက်ကိုစိုက်နေတဲ့လက္ခဏာကိုကျွန်တော်တို့ဆက်တယ်မြင်နိုင်တယ်လှုပ်ချက်တွေပြန်ကြည့်မယ်ဆိုရင်တေးသေးလေးမို့လို့ဆေးချက်ကဒလောက်လောက်နဲ့အဆင်ပြေလို့တော့ကျွန်တော်ယူဆမိတယ်ပေါ့နော်ဒလောက်လောက်နဲ့ရောင်းစားလို့ရနေပါပြီကျွန်တော်တို့ Okay ဈေးနှုန်းလေးကိုကျွန်တော်တို့ဒီဖက်ချမ်းမှာဘလောက်လောက်နဲ့ရောင်းဝယ်ပြုလုပ်လို့ရမလဲဆိုရင်ကျွန်တော်အနည်းဆုံးနဲ့အများဆုံးကိုကျွန်တော်ခန့်မှန်းပြပါမယ်အနည်းဆုံးကကျွန်တော်တရုတ်ငွေ 3,000 မြန်မာငွေ 9,000 မြန်မာငွေ 10,000 လောက်ကနေပြီးတော့အမြင့်ဆုံးအမြင့်ဆုံးကျွန်တော်တို့10,000 8,000 10,000 တရုတ်ငွေ 8,000 10,000 ဆိုမြန်မာငွေ 30,000 လောက်ထိပေါ့နော်ကျွန်တော်အနည်းဆုံးမြန်မာငွေ 10,000 အလဲအလတ်တန်းစား 15,000 18,000 ကနေပြီးတော့အမြင့်ဆုံးဒီဘက်ချမ်းမှာတရုတ်ငွေ 1,000 အခုကာလပေါက်စင်းနဲ့မြန်မာငွေ 30,000 လောက်ထိကျွန်တော်ရောင်းစားလို့ရမယ်လို့ယူဆမိတယ်မန္တလေးလိုနေရာဖားကန်းလိုနေရာမှာဘလားလောက်ဖြစ်မယ်လို့ယူဆမိတယ်ကျွန်တော်ကတော့သသိန်းကနေပြီးတော့9,000လောက်ထိကျွန်တော်ရဲရဲပြီးတော့ဝယ်ရဲတယ်ပေါ့နော် Okay ရန်လေးတွေကျွန်တော်နည်းနည်းလေးအင်ထိုလေးပေါ့နော်အများကြီးမဟုတ်ဘူးကျွန်တော်တို့ကကြောက်တလုံးကိုဝယ်တဲ့အချိန်မှာကြောက်တလုံးရဲ့ကြောက်စိမ့်ရဲ့ကျွန်တော်တို့
အသက်လူလည်းပြောလို့ရတော့ပေါ့နော်ရန်ကတော်တော်လေးကိုအရေးကြီးတယ်ကျွန်တော်ဟိုလူမာလန်းကြောက်မာရန်ဆိုပြီးတော့စကပုံလေးရဟာပေါ်လာရတဲ့ရည်ရွယ်ချက်ကရန်ရဲ့အသုံးဝင်မှုရန်ရဲ့အရေးပါမှုရန်လေးတွေရဲ့တည်ရှိမှုကတော်တော်လေးကိုအရေးကြီးပါတယ်ကျွန်တော်တို့ကကြောက်တဲ့လုံးကိုဒီတိုင်းဝယ်ပြီးတော့ကျွန်တော်ပြန်ရောင်းတဲ့လူတွေဆိုရင်တော့ရန်ကတိတ်ပြဿနာမရှိပေမဲ့လည်းဒီဖက်ချမ်းမှာဒါပေမဲ့မန္တလေးဖက်မှာတော့ကြည့်တယ်နော်ဒီဖက်ချမ်းမှာတစ်ခါတစ်ခါမှာပြဿနာမရှိပေမဲ့လည်းကျွန်တော်ကြောက်အကောင်းတွေဖြစ်လာသည်နဲ့အမျှကြောက်ရတန်ဖိုးမြင့်လာသည်နဲ့အမျှရန်ဘလောက်ကောင်းလဲကျွန်တော်ကြောက်စီကြောက်သားဘလောက်ရှိလဲကျွန်တော်အသားတန်းကဘလောက်လောက်ရှိလဲဆိုတာကိုတူတူငါငါကြည်လာကြရတယ်ပေါ့နော်အဲ့ဒါမို့လို့ကျွန်တော်တို့ကဟိုကြောက်သမားမှန်တော့ရန်ကောင်းကြီးမကောင်းကြီးရန်ကြံကြီးမကြံကြီးဆိုတာကျွန်တော်တိကိုတိထားတင်တယ်ပေါ့နော်တိအောင်လဲစူးစမ်းရမယ်